အခုဒီသင်ခန်းစာမှာကျတော့ extension တွေအကြောင်းပြောပြပေးပါမယ်နော်။အဲ့တော့ပြီးခဲ့တဲ့သင်ခန်းစာတုန်းကဒီ Java ဆိုတဲ့ extension တွေအကြောင်းပြောပြသွားတယ်။ဒါပေမဲ့အခုမှလေ့လာနေတဲ့သူကျတော့ extension ဆိုတာဘာလဲသိချင်မှသိမယ်ပေါ့နော်။ဒါကြောင့်မလို့ဒီမှာအသေးစိတ်တစ်ချက်ပြောပြပေးပါမယ်။အဲ့တော့ extension ဆိုတာကဘာလဲဆိုတော့ကိုလုပ်နေတဲ့အလုပ်တစ်ခုကိုနော်ပို့ပြီးတော့ကောင်းအောင်လုပ်ပေးတဲ့အရာမျိုးကိုလည်း extension လို့ခေါ်တယ်။နောက်ပြီးတော့ကိုရေးနေတဲ့ကိုအသုံးချနေတဲ့ file တွေရဲ့အမျိုးအစားကိုလည်းပဲဘာလို့ခေါ်လဲဆိုတော့ extension လို့ခေါ်တယ်ပေါ့နော်အဲ့တော့ file type extension လို့လည်းခေါ်တယ် okay အဲ့တော့ file name extension ကကျတော့ဘာတွေရှိလဲဆိုတော့ဥပမာဓာတ်ပုံတွေမှာဆိုရင် JPEG ပေါ့နော် JPG တို့ JPEG တို့ JPEG တို့ရှိမယ်ဥပမာသချင်းဆိုရင် mp3.mp3 ပေါ့နော်ဗီဒီယိုဆိုရင် .mp4 တို့ .mkv တို့ဒီလို format လေးရှိလိမ့်မယ် format ဆိုတာကကျတော့ကျွန်တော်တို့ဒီ file ရဲ့အမျိုးအစားဘယ်လိုပုံစံနဲ့တည်ဆောက်ထားတယ်လဲဆိုတာကိုပြောချင်တာအဲ့ဒါတွေကိုပဲကျွန်တော်တို့ကဘာလို့ခေါ်တယ်လဲဆိုတော့ extension ဆိုတဲ့အသုံးအနှုန်းလေးအဲ့ဒီအသုံးအနှုန်းလေးကိုသုံးတယ်ပေါ့နော် okay ကျွန်တော်တို့ကဒီမှာ programming လုပ်တယ်ဆိုရင်ဒီ programming level မှာကျတော့အသုံးအနှုန်းလေးတွေကကျွန်တော်တို့ဒီ normal usage နဲ့နည်းနည်းလေးကွဲတာရှိတယ်ဒါကြောင့်မို့လို့ဒီအသုံးအနှုန်းလေးတွေကိုနည်းနည်းနားလည်ထားဖို့ရင်းနှီးဖို့အတွက်တော့လိုအပ်လိမ့်မယ် okay ဟုတ်ပြီအဲ့တော့ဒီမှာကအပေါ်ကကျတော့ကျွန်တော်ဒီမှာပြထားရတယ်ဒီမှာ file name extension ဆိုပြီးတစ်ခုရှိတယ်နောက်တစ်ခုကကျတော့language extension ဆိုပြီးတစ်ခုရှိတယ်language extension ဆိုတာကျွန်တော်တို့ရေးမဲ့ programming language တွေနည်းပညာတွေရဲ့ extension ပေါ့ပြောရရင်တော့အဲ့ဒီကျွန်တော်တို့ရေးနေအသုံးချနေတဲ့ file တွေရဲ့အမျိုးအစားပဲပေါ့နော်ဥပမာကျွန်တော်ဒီ Java programming ရေးမယ်ဆိုရင်အနောက်က .java ဆိုပြီးတော့အနောက်က file ရဆုံးမယ်နော်ပြီးတော့Java script ရေးရဆိုရင် .js html တို့ css တို့ဆိုရင် .html .css .php ပေါ့စသဖြင့်ပေါ့နော် okay အဲ့တော့အဲ့ဒီအနောက်ကအဆုံးသက်နာမည်လေးကိုကျွန်တော်တို့ကဘာလို့ခေါ်တယ်လဲဆိုတော့ extension လို့ခေါ်တယ် okay အဲ့တော့နောက်ထပ် extension နဲ့ပတ်သက်ပြီးကျွန်တော်နောက်ထပ် knowledge လေးနည်းနည်းလေးထပ်ပြီးတော့ sharing လုပ်ပေးမယ် okay အကယ်၍ကျွန်တော်တို့ဒီမှာfolder ရှိရပေါ့နော်ကျွန်တော်တို့ folder file တွေရှိတယ်ကျွန်တော်တို့ရဲ့ဒီ file တွေထဲမှာပေါ့နော်မထားပါတော့ကျွန်တော်မှာ video သင်ခန်းစာရှိရပေါ့နော်ကျွန်တော်ရဲ့ video သင်ခန်းစာတွေဆိုရင် okay ကျွန်တော်ချက်ပြမှာပေါ့နော်ဥပမာကျွန်တော်မှာထားပါတော့နော် download ဆိုပြီး folder တစ်ခုရှိရပေါ့နော်ဒီထဲမှာကျွန်တော်ရဲ့ဒီဓာတ်ပုံတွေဆိုရင်ကျွန်တော်ကဒီမှာ .jpeg နဲ့စုံတယ်နော်ပြီးတော့ကျွန်တော်တို့ကဒီမှာဒါဆိုရင် zip file raw file ပေါ့နော်ဒါဆိုရင် Android Studio application ဖြစ်တဲ့အတွက် .exe နဲ့စုံတယ်ဒါဆိုလည်း .exe နဲ့စုံတယ် exe ဆိုတာကကျွန်တော်တို့ရဲ့ဒီ application file တွေရဲ့အနောက်က extension name လေးကိုခေါ်တာနော် okay ဒီမှာထားပါတော့ကျွန်တော်မှာ video ဆိုရင်အနောက်က .mp4 နဲ့စုံတယ်ပေါ့နော်စသဖြင့်ဘာဖြစ်လဲဆိုတော့သူတို့မှာအနောက်ကနာမည်လေးတွေရှိတယ်နော်ဒီမှာ .svg တို့ထူးထူးဆန်းဆန်းလေးဆိုရင်နော် okay ဒီမှာ .raw file .png စသဖြင့်ပေါ့နော်extension နာမည်လေးရှိတယ် okay ဟုတ်ပြီအဲ့တော့ကိုယ့်ရဲ့ computer မှာအကယ်၍ဒီ extension name တွေမပေါ်ဘူးဆိုရင်ဘယ်လိုပေါ်မလဲဆိုတာကိုချက်ကြည့်အောင်ဘယ်လိုပေါ်မလဲဆိုတော့ကျွန်တော်ဒီမှာအစလေး30ရှိတယ်နော် Windows 11သုံးတဲ့သူပဲဖြစ်ဖြစ် Windows 10သုံးတဲ့သူပဲဖြစ်ဖြစ်အဲ့နားလေးမှာဒီအဆက်လေး30တွေ့ရလိမ့်မယ်တွေ့ရခါကျအဲ့မှာနှိပ်လိုက်ပေါ့နော်sorry ဒီမှာကျွန်တော်မှာ view လေးရှိတယ်နော် view ဆိုတာလေးကိုနှိပ်လိုက်တဲ့အခါမှာဒီအောက်ဆုံးမှာ show ဆိုတာလေးရှိတယ်နော် show မှာကျွန်တော်ဗာလဲဆိုတော့မှာကြည့်တော့ကျွန်တော်ဒီမှာ file name extension ဆိုတာလေးကျွန်တော် on ပေးရမှာပေါ့နော်အဲ့ကောင်လေးကျွန်တော်ကအခုပြန်ဖြုတ်လိုက်တယ်ဖြုတ်လိုက်တဲ့အခါမှာတွေ့လားကျွန်တော်ရဲ့ file တွေမှာဘာမှဖြစ်တော့ဘူးလဲဆိုတော့အနောက်ကနာမည်တွေပါမလာတော့ဘူးเนาะဒီ file တွေရဲ့နာမည်ပါမလာတော့ဘူးအဲ့တော့ပြန်ပြီးတော့ on မယ်ပေါ့နော် on မယ်ဆိုရင် show တဲ့က file name extension တွေကိုနှိပ်ပြီးတော့ပြန်ပြီးတော့ on ပေးရမယ် okay ဒါဆိုရင်ကျွန်တော်တို့ရဲ့ file တွေရဲ့အမျိုးအစားတွေပြန်ပြီးတော့ပေါ်လာပြီ okay ဒါကတော့ကျွန်တော်တို့ရဲ့ကျွန်တော်နေ့စဉ်အသုံးပြုနေတဲ့ file တွေရဲ့နာမည်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့အခုသင်နေတဲ့သင်ခန်းစာတွေရဲ့နာမည်ကိုကြတော့ကျွန်တော်ဘယ်လိုရှာမလဲပေါ့နော် okay အဲ့တော့ကျွန်တော်ဒီမှာ programming language တွေရဲ့ file name extension extension okay ကျွန်တော်ဒီမှာအကုန်လုံးစုံစုံလင်လင်နဲ့ကျွန်တော်ဒီမှာလာပြီးကြည့်လို့ရတယ်ပေါ့နော် okay ကြည့်အောင်အဲ့တော့ကျွန်တော်ဒီမှာAndroid package file တွေဆိုရင်ကျွန်တော်တို့ကပါလဲဆိုတော့ဒီမှာ .apk ရယ်နော်ပြီးတော့ batch file တွေဆိုရင် .bat နော်ပြီးရင် binary file ဆိုရင် .bin ပေါ့ဒါကတော့ကျွန်တော်တို့တာမန်ကျွန်တော်တို့နေ့စဉ်တွေ့နေရတဲ့ file အမျိုးအစားလေးတွေကိုကျွန်တော်ဒီမှာအများကြီးရှိရပေါ့နော်မှာဘာရှိအောင်လဲမှာကျွန်တော်တို့ m4v တို့เนาะ mkv တို့เนาะ mp4 တို့စသဖြင့်ဒါကတော့ကျွန်တော်နေ့စဉ်အသုံးပြုနေတဲ့ file တွေရဲ့နာမည်အဲ့ဒါအပြင်ကိုကျွန်တော်တို့အခုရေးနေတဲ့ programming language တွေရဲ့နာမည်တွေကိုလည်းကျွန်တော်ဒီမှာလာပြီးကြည့်လို့ရတယ်ဥပမာ php ဆိုရင် .php เนาะပြီးတော့နောက်တစ်ခါ asp.net ဆိုရင် .asp ပေါ့html .html .css စသဖြင့်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ရေးနေတဲ့ programming language တွေမှာလည်းအနောက်ကဒီ extension name လေးတွေရှိတယ် file name လေးတွေရှိတယ်ပေါ့နော် okay ဒါဆိုရင်တော့ကျွန်တော်တို့အခုဒီမှာ
ဒီ extension ဆိုတဲ့သဘောတရားကိုနားလည်လောက်ပြီထင်ပါတယ်ဒါလေးတွေဒီမှာကျွန်တော်တို့ကဒီ programming ရေးတဲ့အခါမှာကျွန်တော်တို့ရေးနေတဲ့ file တွေကဘာတွေလဲဘာလို့ဆိုလိုတာလဲဆိုတော့သိပြီးတော့ကျွန်တော်တို့ coding ရေးရတာအဆင်ပြေမှာဖြစ်ပါတယ် okay ဒီ video တော့လောက်ပါ